ကဲဗုဒ္ဓဘူးသားသမီးအားလုံးမင်္ဂလာပါအခုညမှာဆိုလို့ရှိရင်တော့ကျွန်တော်ကဗုဒ္ဓဘူးသားသမီးတွေနံပါတ်1လုပ်ငန်းကိန်းကနေပတ်သက်ပြီးအလုပ်ကိန်းကောင်းဖို့ကံရှင်တွေကောင်းဖို့နောက်ပြီးတော့ဒုတိယလိုအပ်ချက်ဖြစ်တဲ့ငွေကြေးချစ်ချင်းမြတ်တာအဲ့ဒါတွေနဲ့ပတ်သက်ပြီးအစဉ်ပြေဖို့အတွက်ကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဗုဒ္ဓဘူးသားသမီးညီသူမဆိုကိုယ့်ရဲ့အသက်ကလေးကိုတော့သိဖို့လိုတာပေါ့မိမိရအသက်ဘယ်လောက်လဲအဲ့တော့ငါအသက်ဘယ်လောက်လဲဆိုတာကိုကျွန်တော်ပြောပြပေးမယ်အဲ့တော့ကိုယ့်ရဲ့အသက်ကို၈နဲ့စားလို့တစ်ကျွင်းနဲ့ဆိုကြပါစို့เนาะမိမိရဲ့ဗုဒ္ဓဘူးသားသမီးများမိမိရဲ့အသက်ကို၈နဲ့စားလို့တစ်ကျွင်းနဲ့ဆိုကြပါစို့အဲ့လိုတစ်ကျွင်းပြီးဆိုလို့ရှိရင်တော့လုပ်ငန်းကိန်းကန်းတွေနဲ့ပတ်သက်ပြီးမရေရာမသေးကြတဲ့ဖြစ်တတ်တယ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးနောင်ရေးအတွက်ရေရှည်အတွက်အဲ့လိုဟာမှုတွေအတွက်နည်းနည်းလှုပ်ခတ်တဲ့သဘောတွေမှာကြုံတွေ့ရတတ်တယ်အဲ့ဒီအတွက်ကြောင့်ဗုဒ္ဓဘူးသားသမီးများလုပ်ငန်းကိန်းကန်းနဲ့ပတ်သက်ပြီးကံကောင်းဖို့အလုပ်အကိုင်းနဲ့ပတ်သက်ပြီးနေရာထိုင်ခင်းနဲ့ပတ်သက်ပြီးအစစအရာရာကံကောင်းဖို့အတွက်ကိုဖျားမှာနွားလိုတစ်ခွက်လှူပြီးတော့အလိုရှိရာဆူတောင်းလိုက်ပါနောက်ပြီးတော့ကိုယ်ဟာလဲဖျားကိုသွားမယ်ကိုယ့်ရဲ့မွေးနံတော့အဲ့လိုနေရာမျိုးသွားမယ်အခြားဘာသာဝင်တွေကလဲကိုယ့်ရဲ့ဘာသာရေးနဲ့ပတ်သက်တဲ့နေရာတစ်ခုအထွတ်အမြတ်နေရာတစ်ခုကိုသွားမယ်သွားပြီးတော့ထီးတလက်ဆောင်းမယ်ဆောင်းပြီးတော့နွားတို့တစ်ခွက်တောက်ပြီးတော့အလိုရှိရာဆူတောက်ကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်ဗုဒ္ဓဘူးသားသမီးတွေလုပ်ငန်းကိန်းကန်းနဲ့ပတ်သက်တဲ့ကိစ္စတွေနေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေသွားပါလိမ့်မယ်နောက်တစ်ခုကချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကားကိစ္စခြံကိစ္စစာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စအဲ့လိုဟာမှုနဲ့ပတ်သက်ပြီးတော်တော်လေးကိုပြဿနာဟောင်းစိတ်ညစ်စရာအဟောင်းအဲ့လိုဟာမှုတွေဖြစ်တတ်တယ်ဒါကဗုဒ္ဓဘူးသားသမီးတွေမိမိရဲ့အသက်ကို၈နှစ်စားလို့တည်ကျွင်းရင်အဲ့တော့ဗုဒ္ဓဘူးသားသမီးတွေမိမိရဲ့အသက်ကို၈နှစ်စားလို့တည်ကျွင်းတယ်ဟဲ့ဆိုလို့ရှိရင်ကိုလေးစားကြည့်ညိုရတော့သီလတမာတိရှိတဲ့ပုဂ္ဂိုလ်တူဦးကိုယဟန်တန်ကားပဲဖြစ်ဖြစ်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်အဲ့လိုပုဂ္ဂိုလ်မျိုးကိုသစ်သီး၆မျိုးခရီးစရိတ်စားစရိတ်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးထောက်ပံ့လူတိုင်းပေးလိုက်လို့ရှိရင်ကိုယ်အတွက်လက်လာပါသူမတူအောင်ပွင့်လန်းသွားပါလိမ့်မယ်။နောက်ပြီးတော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးကံကောင်းသွားပါလိမ့်မယ်လေဗျာ။ဒါကတော့ဗုဒ္ဓဘူးသားမီးတည်ကျွင်းတဲ့သူများ။ကဲဗုဒ္ဓဘူးသားသမီးတွေမိမိရဲ့အသက်ကို၈နှစ်စားလို့နှစ်ကျွင်းပြီဆိုကြပါစို့။နှစ်ကျွင်းပြီဆိုလို့ရှင်တော့အလုပ်အကိုင်အတွက်နေရာထိုင်ခင်းအတွက်ဘဝနောင်ရေးအတွက်လှုပ်ခတ်တဲ့သဘောတွေမှာကြုံတွေ့ရတတ်တယ်။အဲ့တော့နောင်ရေးအတွက်တွေးပူတယ်နော်ဗုဒ္ဓဘူးသားသမီးများ။အဲ့တော့လုပ်ငန်းကိန်းကနေရာထိုင်ခင်းအတွက်နောင်ရီးအတွက်တွေးပူတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်။အဲ့ဒီအတွက်ကြောင့်ခွေးများကိုချက်ကျော်ချက်သားအဲ့လိုဟာမျိုးတစ်ခုခုကျွေးလိုက်ပါ။ကျွေးပြီးတော့အလိုရှိရာဆူတောင်းကြည့်။တိတိတတ်တာကိုအလုပ်အကိုင်းနဲ့ပတ်သက်တဲ့ကိစ္စတွေ၊ယာတုနဲ့ပတ်သက်တဲ့ကိစ္စတွေ၊နေရာထိုင်ခင်းနဲ့ပတ်သက်တာတွေ၊ယာတုတက်ဖို့၊နေရာကောင်းရရှိဖို့၊လုပ်ငန်းကိန်းကန်းကောင်းဖို့၊အလုပ်မှာစိတ်ညစ်စရာတွေကြုံတာ၊အတိုက်ခံတွေကြုံတာစသည်အားဖြင့်အနိုင်ကျင့်ခံရတာ၊အလုပ်ထဲမှာအလုပ်လုပ်ခြင်းနဲ့မပြောတာအလုံးမှာထိခိုက်နေတာတွေအလုံးနဲ့ပတ်သက်ပြီးကြာဆုံးလို့ဖြစ်နေတာတွေလုပ်ငန်းကိန်းကန်းမှာပြိုပြက်မတော့မလို့မျိုးအဲ့တော့နောက်ဆုတ်ရတော့မလို့ dot မလို့မျိုးအဲ့လိုအခက်ခဲတွေတင်းငွေတွေနဲ့အလုံးအကိုင်းနဲ့ပတ်သက်ပြီးအခက်ခဲတစ်စုံတရာဖြစ်နေရင်ကောင်းနေတဲ့သူကလည်းပိုကောင်းအောင်လုပ်ရမယ်နီးပေါ့ဗျာအဲ့လိုဟာမျိုးလုပ်ရမှာကတော့ခွေးများကိုကြက်သားကြော်အဲ့တော့ကြက်ကင်အဲ့လိုဟာမျိုးကျွေးအခုအရေးကတော့ကြိုက်တဲ့လောက်ကျွေးတတ်နိုင်တဲ့လောက်ကျွေးနော်အဲ့လိုကျွေးပြီးတော့အလိုရှိရာဆူတောင်းကြည့်။နောက်ပြီးတော့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စ၊ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စ၊ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စအဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးဗုဒ္ဓဘူးသားသမီးများမိမိရဲ့အသက်ကို၈နှစ်စားလို့နှစ်ကျွင်းခဲ့ရင်ဖယားမှာအုံနို့ခေါက်ဆွဲလှူတာ၊အုံထမင်းလှူတာ၊အုံသီးနဲ့ပတ်သက်သောအစားအစာမုန်ပဲသေးစာတွေကိုမျက်စွာဖယားကိုကတ်လှူတာ၊ဖယားမှာသွားပြီးတော့အလိုရှိရာစာရင်ဆူတောင်းတာ။နောက်ပြီးတော့အခြားဘာသာဝင်တွေကလည်းငွေကြေးနဲ့ပတ်သက်တဲ့ကိစ္စချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေအစဉ်ပြေဖို့ဆိုလို့ရှိရင်မိမိကိုးကွယ်သောယုံကြည်ရသောအဲ့ဒီအထင်ကရဖြစ်သောဘာသာရေးနဲ့ပတ်သက်တဲ့အဆောက်အဦအဲ့တော့အမွန်မြတ်ဆုံးနေရာတွေကိုသွားပြီးတော့အုံသီးနဲ့ပတ်သက်တာလေးစားကြည့်လိုက်ပါအုံသီးပါသောအစားအစာအုံသီးပါသောမုံပဲသေးစားအဲ့နားလေးမှာစားပြီးတော့ဆူတောင်းကြည့်လိုက်အဲ့ဒါဆိုလို့ရှိရင်ဘုရဘူသားသမီးတွေတိတိတတ်တာကံကောင်းသွားပါလိမ့်မယ်လေဗျာကဲဗုဒ္ဓဘူးသားမိများမိမိရဲ့အသက်ကိုနောက်ထပ်၈နဲ့စားလို့၃ကျွင်းပြီဆိုကြပါစို့အဲ့လို၃ကျွင်းပြီဆိုလို့ရှိရင်ငွေကြေးအတွက်ချစ်ချင်းမြတ်တာအတွက်စိတ်ညစ်ရတတ်တယ်
အလုံးလုံးချင်းမပြောတာလုံနေရင်းနဲ့စိတ်ညစ်ရတာကိုယ့်ဘက်ကမေတ္တာထားပါလျက်နဲ့စိတ်ညစ်ရတာအဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့ဒီအတွက်ကြောင့်အဲ့လိုမျိုးဗုဒ္ဓဘုရားသမီးတွေမိမိရဲ့အသက်ကိုရှင်းနဲ့စားလို့သုံးကျွင်းခဲ့မယ်ဆိုရင်စိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်အဲ့ဒီအတွက်ကြောင့်ဘာလုပ်ရမလဲဆိုလို့ရှင်တရောင်းစားကိုမြေပဲငါတို့သို့မဟုတ်ဘဲဥငါလုံးအဲ့လိုဟာမျိုးလှူကြည့်လိုက်တိတိတသာကိုကောင်းမွန်သွားပါလိမ့်မယ်အဲ့တော့ခြံရောင်းခြင်းတဲ့ကိစ္စတွေလည်းရတာပေါ့ကားရောင်းခြင်းတဲ့ကိစ္စတွေလည်းရတာပေါ့ကားဝယ်ခြင်းတဲ့ကိစ္စလည်းရတာပေါ့เนาะအဲ့စာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေလည်းရတာပေါ့အဲ့အဲ့ဒီအတိုင်းလုပ်ကြည့်လိုက်ပါဒါပုဒ်တခုသားကြီးများเนาะကဲချက်ချင်းမြတ်တာလည်းအဲ့တိုင်းလုပ်မယ်နောက်တစ်ခုကအလုံငန်းကံကံနဲ့ပတ်သက်ပြီးပုဒ်တခုသားသမီးတွေကအရန်အောင်မြင်ခြင်းနဲ့အရန်တိုးတက်ခြင်းနဲ့နေရာထိုင်ခင်းကောင်းနေမှာအေးအေးဆေးဆေးနေထိုင်ခြင်းနဲ့အဲ့တော့ကိုယ့်ရဲ့မျှော်လင့်ချက်ရည်မှန်းချက်တွေပြတ်သွားမှာပျောက်သွားမှာအိမ်မက်တွေဆုံးရှုံးသွားမှာအဲ့ဒါတွေမလို့ခြင်းဘူးအဲ့အဲ့ဒီအတွက်ကြောင့်အောင်မြင်ခြင်းနဲ့ဖြစ်ထွန်းခြင်းနဲ့ထုံးပေါက်ခြင်းနဲ့ရည်ရှည်အတွက်မျှော်လင့်ချက်အလားအလာကောင်းနေတယ်လို့ခြင်းနဲ့ဒါကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးနေရာထိုင်ခင်းနဲ့ပတ်သက်ပြီးအဲ့ဒီတော့ဘာလုပ်ရမလဲဆိုလို့ရှင်မရှိစင်းရဲသားကိုခยีသွားမယ်မရှိစင်းရဲသားကိုလမ်းစရိတ်လှူပေးလိုက်စားစရိတ်လှူပေးလိုက်အဲ့ဒါဆိုလို့ရှင်စောစောမိမိရဲ့အသက်ကိုရှင်းနဲ့စားလို့သုံးကျွင်းတဲ့ဗုဒ္ဓဘုရားသမီးများကံကောင်းသွားပါလိမ့်မယ်လေဗျာကဲနောက်ထပ်လေးကျွင်းတဲ့ဗုဒ္ဓဘုရားသားသမီးများမိမိရဲ့အသက်ကိုရှင်းနဲ့စားလို့လေးကျွင်းခဲ့ရင်ဆိုကြပါစို့အဲ့လိုအချိန်ကတို့ကမှာဗုဒ္ဓဘုရားသားသမီးတွေကလုပ်ငန်းကံကံနဲ့ပတ်သက်ပြီးမရေရာမသေးကြဖြစ်တာမျိုးအဲ့တော့တေးကြတဲ့လုပ်ငန်းကံကံတွေကစိတ်ညစ်စရာကြုံပြီးမှအဆင်ပြေတာမျိုးအဲ့တော့မသေးကြမရေရာတွေဖြစ်မဲ့ကိစ္စတွေကိုတေးကြရေရာဖို့ကိစ္စအဲ့တော့ယင်ထဲမှာယင်ပူရတဲ့ကိစ္စတွေအလုံးအေးချမ်းဖို့ဒါကအလုတ်ကိုင်းနဲ့ပတ်သက်ပြီးယာတုယာကန်နဲ့ပတ်သက်တာတွေနေရာထိုင်ခင်းနဲ့ပတ်သက်တာတွေအဲ့ဒါတွေနဲ့ပတ်သက်ပြီးအဆင်ပြေဖို့ဟေ့ဆိုလို့ရှိရင်တငယ်ချင်းမိတ်ဆွေအပေါင်းအသင်းကိုအင်ဂျီတစ်ထည်လက်ဆောင်ပေးလိုက်ပါအဲ့ဒါလို့ပေးလိုက်ခြင်းအားဖြင့်ကိုယ့်ရဲ့အလုတ်ကိုင်းနဲ့ပတ်သက်သောတင်းငလူကြီးနဲ့တင်းငလူကြီးနဲ့ပတ်သက်တဲ့အညံ့တွေအလုံးပြေပြောက်ပြီးကောင်းကျိုးဖြာဖြာရရှိပါလိမ့်မယ်လေဗျာစောစောကတင်းငလူကြီးနဲ့ဆိုတာကအလုတ်ကိုင်းနေရာထိုင်ခဲ့အဲ့ဒါတွေနဲ့အကုန်လုံးနဲ့ဆိုင်တယ်เนาะနောက်တစ်ခုကငွေချင်းနဲ့ပတ်သက်တဲ့ကိစ္စချင်းချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စစာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒါတွေအဆင်ပြေဖို့ဆိုလို့ရှင်မိဘတဲ့ကြီးတဲ့လူကိုเนาะမိဘတဲ့ကြီးတဲ့လူမိဘလောက်အသက်အရွယ်ရှိတဲ့လူပေါ့ဗျာအဲ့ဒါလိုလူပုဂ္ဂိုလ်တွေကိုကော်ဖီကိမ့်မုံအဲ့ဒါတွေလှူပေးเนาะအဲ့ဒါမှမရလို့ရှင်တင်းလာနဲ့တစ်ခုခုလှူပေးလိုက်ဗျာအဲ့ဒါဆိုလို့ရှိရင်တိတိတတ်တချစ်ချင်းမြတ်တာရောငွေကြီးရောအကုန်လုံးโอเคမှာစူပြေသွားပါလိမ့်မယ်ဒါကဗုဒ္ဓဘုရားသမီးများကဲနောက်ထပ်ဗုဒ္ဓဘုရားသမီးများမိမိရဲ့အသက်ကိုရှင်းနဲ့စားလို့ငါးကျွင်းပြီဆိုကြပါစို့ငါးကျွင်းရင်လုပ်ငန်းကံကံနဲ့ပတ်သက်တဲ့ကိစ္စတွေအိမ်နေရာထိုင်ခင်းယာဓုယာကံနဲ့ပတ်သက်တဲ့ကိစ္စတွေဘာလုပ်ရမလဲဆိုလို့ရှိရင်မိဘတဲ့ကြီးတဲ့လူကိုစိတ်သားပဲဖြစ်ဖြစ်စေးပဲဖြစ်ဖြစ်အဲ့လိုဟာမျိုးလှူပေးလိုက်ဒါမှမဟုတ်လို့ရှင်စီစားစေးအဲ့ဒီဥစ္စာ၃မျိုးလုံးလှူပေးလိုက်အဲ့လိုလှူပေးရင်ကိုယ့်ရဲ့လုပ်ငန်းကံကံနဲ့ပတ်သက်ပြီးကံကောင်းမယ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးအဆင်ပြေမယ်အလုပ်တွေမကောင်းဘူးအဲ့တော့အလုပ်လုပ်နေရတာတွေအဆင်မပြေကိုယ့်ရဲ့လုပ်ငန်းတွေကြာဆုံးလို့ဖြစ်နေတာတွေအားလုံးအဆင်ပြေသွားပါလိမ့်မယ်ဒါကဗုဒ္ဓဘုရားသမီးတွေပေါ့နော်အဲ့တော့ဗုဒ္ဓဘုရားသမီးတွေဘာကျွင်းလာလဲဆိုပြန်ပြောမယ်မိမိရဲ့အသက်ကိုရှင်းနဲ့စားလို့1 2 3 4 5ကျွင်းရင်အဲ့တိုင်းလောက်ရမယ်နောက်တစ်ခုကငွေချင်းနဲ့ပတ်သက်တဲ့ကိစ္စချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ဆိုလို့ရှင်တငယ်ချင်းမိတ်ဆွေပေါင်းသင်းကိုချောကလက်ပါသောရေကဲမှုကျွေးတာကော်ဖီတိုက်တာအဲ့ဒါလိုဟာမျိုးနှစ်မျိုးလုပ်ပေးလိုက်ပါမတော့ချင်တဲ့အတင်းတိုက်မရဘူးနော်အဲ့ဒါမျိုးလုပ်ကျွေးပေးလိုက်အဲ့ဒါလိုကျွေးပေးခြင်းအပြင်ကိုယ့်ရဲ့ချစ်ချင်းမြတ်တာတွေငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေသွားပါလိမ့်မယ်လေဗျာကဲဗုဒ္ဓဘုရားသမီးများမိမိရဲ့အသက်ကိုရှင်းနဲ့စားလို့နော်6ကျွင်းပြီဆိုကြပါစို့1 2 3 4 5 6 6ကျွင်းပြီဆိုကြပါစို့အဲ့ဒီအချိန်မှာလုပ်ငန်းကံကံနေနဲ့ပတ်သက်ပြီးစိတ်ညစ်စရာတွေကြုံမယ်အခက်ခဲတွေကြုံမယ်ပြဿနာဟောင်းတွေကြုံမယ်အဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်သူများကြောက်တွန်းလို့အလုပ်ပြုတ်တော့မှအဲ့တော့ဘဝမှာဘဝပြတ်မတက်ဖြစ်တာအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့အဲ့ဒါလိုဟာမျိုးမဖြစ်အောင်လေးစားရတော့အားကြရတော့ကြီးညိုရတော့ဆရာသမားလိုပုဂ္ဂိုလ်မျိုးဒါမှမဟုတ်ရင်သီလသမားလေးရှိတဲ့ပုဂ္ဂိုလ်ဒါမှမဟုတ်လို့ရှိရင်ဘုန်းကြီးယဟန်း
အဲ့လိုဟာမျိုးတွေကိုမြေပဲလူပေးမယ်နောက်ပြီးလို့ရှိရင်ပေါင်မုံတွေလူပေးမယ်မုံပဲသေးတာတွေလူပေးမယ်ဆိုလို့ရှိရင်မိတ်ဆွေတို့အတွက်လုပ်ငန်းကံကံကန်ကောက်ပါပါလိမ့်မယ်ဗျာကဲနောက်တစ်ခုကငွေချင်းနဲ့ပတ်သက်တဲ့ကိစ္စချင်းချင်းမြေတာနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒါတွေအစဉ်ပြေဖို့ဘုံတခုသားသမီးတွေမလုပ်ရမလဲဆိုလို့ရှိရင်မိဘတဲ့ကြီးတဲ့လူကိုရေတန့်လူတာပဲဖြစ်ဖြစ်ရည်နဲ့ပတ်သက်တာတခုခုလူတာပဲဖြစ်ဖြစ်လပိတ်တိုက်တာပဲဖြစ်ဖြစ်အဲ့လိုဟာမိုးတွေလုပ်ပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအစဉ်ပြေသွားပါလိမ့်မယ်လေဗျာကဲနောက်ထပ်ဘုံတခုသားသမီးများခွန်ကျွင်းပြီဆိုကြပါစို့ဘုံတခုသားသမီးရဲ့အသက်ကိုရှင်းနဲ့ဆားလို့ခွန်ကျွင်းပြီဆိုကြပါစို့အဲ့ဒီမှာချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအစဉ်ပြေဖို့အတွက်ဆိုလို့ရှိရင်ခွေးကိုစိတ်သားနဲ့ပတ်သက်တာညံ့ကြွေးပေးစိတ်ရိုးကြွေးလို့ရတယ်စိတ်ကင်ကြွေးလို့ရတယ်စိတ်သားကြောက်တွေကြွေးလို့ရတယ်စိတ်သားဟင်းနေနဲ့ထမင်းနဲ့နယ်ပြီးတော့ကြွေးလို့ရတယ်အဲ့တော့စိတ်သားဟင်းလည်းမတတ်နိုင်ဘူးစိတ်သားကြောက်လည်းမတတ်နိုင်ဘူးစင်းရဲပါတယ်ဆိုမှကွာအဲအဲ့လိုလူမျိုးတွေအတွက်ကတော့စီနဲ့စားနဲ့ထမင်းနဲ့ရောနယ်လိုက်သူကနဲ့သူတင့်တော်ရုံလောက်ပေါ့ဗျာနော်အဲ့တော့မတရားစားငန်ငန်ကြီးထဲလို့လည်းမရဘူးစီအများကြီးထဲလို့လည်းမရဘူးပုံမှန်လေးပေါ့ဗျာစီလေးကလည်းမှုမှုလေးဆန်လေးကလည်းကောင်းကောင်းလေးဆိုလို့ရှိရင်နန်းကြီးတန်းတည်းခွေးမစားပဲမနေနိုင်ဘူးပေါ့နော်ခွေးဆိုတာလည်းလမ်းဘေးမှာထွေးတဲ့ခွေးကိုကျွေးတတိယအိမ်ကခွေးကိုသွားမကျွေးနဲ့မစားဘူးလေသူကနော်အဲအဲ့ဒါမျိုးလည်းရှိသေးတယ်ဗျအဲ့တော့အဲ့ဒါမျိုးတွေလုပ်ကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်မိတ်ဆွေတို့အတွက်အဆင်ပြေသွားပါလိမ့်မယ်နောက်တစ်ခုကအလုတ်အကိုင်နဲ့ပတ်သက်တဲ့ကိစ္စနေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စယာရုတွေနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့အတွက်ဆိုလို့ရှိရင်တရောင်းစားကိုဝက်သားပါသောအစားအစာလူပေးလိုက်ပါအဲ့တော့အခြားဘာသာဝင်တွေကငါတို့ကဝက်သားလည်းမကင်ဘူးမွတ်စလင်မို့လို့ဆိုလို့ရှိရင်ရေတံဘူးလေးပေးလိုက်ပါနော်ရေတံဘူးပါကလေးတရောင်းစားမတော်ရဲဘူးရေတံငါ့ကိုအစိတ်ခတ်တာလားပညာနဲ့လောက်တာလားအဲ့ဒါမျိုးလည်းထင်အောင်မယ်အဲ့တော့ဘာပညာနဲ့လဲမလဲမလုပ်ပါဘူးဖန်းနှာခေါင်းကြီးကြီးနဲ့ပေးတဲ့ဆရာကလုပ်ငန်းကံကံတွေကောင်းဖို့ဒီလိုရရပေးလို့ပါအဲ့ဒါကြောင့်မို့လို့လူကြီးမင်းကိုလာကျမတို့ကလာပြီးကျွန်တော်တို့ကလာပြီးတော့ဒီရေလေးလာပြီးရေကြီးတော်လေးဆက်တာတာပါဆိုပြီးအဲ့ဒါယူသေးသေးပြောအဲ့အဲ့မှာ तू ကပြုံးသွားပြီဆိုလို့ရှင်အဆင်ပြေပြီအောင်ပြင်ပြီနော်ဒါကငွေကြေးနဲ့ပတ်သက်တဲ့ကိစ္စလည်းပြီးသွားပြီအလုတ်ကိုင်းနဲ့ပတ်သက်တဲ့ကိစ္စလည်းပြီးသွားပြီချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စလည်းပြီးသွားပြီဆိုတော့အဲ့တော့ဗုဒ္ဓဘုရားသမီးတွေကိုယ့်ရဲ့အသက်ကိုရှင်းနဲ့စားလို့တုံညာကျွင်းပြီဆိုကြပါဆိုပြတ်သွားပြီတုံညာပဲကျွင်းနဲ့ဆိုလို့ရှင်ပထမဦးဆုံးပြောခဲ့တယ်လို့ပဲအဲ့တော့ဒီလုပ်ငန်းကံကံနဲ့ပတ်သက်ပြီးအစဉ်ပြေဖို့ဖះမှာသွားမယ်ထီးဆောင်မယ်နှုတ်တောင်းမယ်အဲ့ဒါလိုဟာမို့လုပ်မယ်နော်ကျွန်တော်မိတ်ဆွေတို့တော့မလုပ်နဲ့ဖះကိုသွားတယ်အဲ့ဒီလူကဗုဒ္ဓဘုရားနာမည်တော့ထည့်ပြီးတော့ပြောလို့မကောင်းနော်အဲ့တော့သူကဖះကိုသွားတယ်ဆိုတော့ရိုးရိုးမသွားမရင်ငယ်ခေါ်သွားတယ်အဲ့တော့မရင်ငယ်ကိုသွားပြီးတော့နှုတ်ဝယ်ခိုင်းတယ်နှုတ်ဝယ်ခိုင်းပြီးတော့ဖះမှာအတူတူထိုင်ပြီးတောက်ကြတယ်တဲ့လုပ်ငန်းကံကံနဲ့တော့အစဉ်ပြေတယ်ဆရာတဲ့အိမ်ကတော့ဘာဖြစ်သွားလဲဆိုပဲအဲ့လိုဟာမျိုးတွေလည်းမဖြစ်စေနဲ့ဘူးเนาะကဲအဲ့တော့နောက်ထပ်ဗုဒ္ဓဘုရားသမီးများတုံညာကျွင်းတဲ့ဗုဒ္ဓဘုရားသမီးတွေကဘာလုပ်ရမလဲငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေယဟန်တန်ကတည်သီး6မျိုးလှူလိုက်သင်္ကန်းလှူလိုက်အဲ့ဒါမျိုးတစ်ခုခုလှူပေးလိုက်အဲ့ဒါဆိုလို့ရှိရင်တုံညာကျွင်းသောဗုဒ္ဓဘုရားသမီးတွေငွေကြေးချစ်ချင်းမြတ်တာကံကောင်းသွားပါမယ်လို့ပြောရင်ဗုဒ္ဓဘုရားသမီးတွေအတွက်ဒီမှာပဲနားပြရစီဗျာကျွန်တော်ကြော်စင်းဖန်ပါ